အားလုံးပဲမင်္ဂလာပါရှင်။ Audiobox မြန်မာ Audiobook Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါမှာတော့ဆရာညီပုလေးရေးသားထားတဲ့95ချက်သားဓမ္မဆိုတဲ့ထာဝရထုတို့လေးတစ်ပုဒ်ဖတ်ပြပေးလိုက်ပါရရှင်။ယူဝိတုလေးမဖတ်ပြခင်မှာ Audiobox Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မြတ်တာရက်ခံပါရစေရှင်။အသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း Notification ကောင်းလောက်လေးကိုနှိပ်ထားခဲ့ဖို့မမီပါနဲ့နော်။95ချက်သားဓမ္မနီကို66စီထုံးစော်ဈေးယုံတောင်အရှိဘက်အုပ်ယိုးအလုံးကောင်းပါတယ်ဆရာကြီးအဲ့ဒီလိုအော်ဟစ်ပြီးသတင်းပို့ရတဲ့အခါတိုင်းဘာထုံးစော်ခမရင်ဘက်တွေလှိုင်းထလှုပ်ခါနေပြီးစိတ်တွေမောဟိုင်းလှုပ်ရှားနေလေးရှိသည်ခူကောင်ကြီးတွေနဲ့တူတဲ့သူ့မျက်ခုံးဝေးထူးထူးဖြူဖြူတွေကိုနီးနိုင်သမျှနီးအောင်စုကြုံလိုက်ပြီးဈေးယုံအဆောင်ဝင်းထဲဝင်လာသူသူ့အုပ်ယိုးဘက်ကိုလာနေသူဟာထောင်ပိုင်ကြီးလားထောင်ပိုင်လေးလားထောင်မူကြီးလားထောင်မူလေးလားကွဲပြားအောင်သူမျက်မှောင်ကြုံကြည့်နေမိတယ်အကြီးပဲဖြစ်ဖြစ်အသေးပဲဖြစ်ဖြစ်သူ့ရင်အုံရောဝမ်းတွင်းကလေးစားတွေပါလှုပ်ရှားကျွန်းတရာလမ်းမြေအသက်85နှစ်ကျော်ပြီဆိုတဲ့ဘာတွန်းစော်ဟာ85နှစ်ထက်ဘယ်နှစ်နှစ်ကျော်လို့ကြော်မှန်းတကယ်မသိချဘူးအချုပ်ထဲမှာနေကြစဉ်ကရွာနီနာချင်းအပိုင်သာတယောက်ကအနည်းဆုံးအကြံဖြင့်တွက်ချက်ပြလိုက်လို့သူ့အသက်ဟာ85နှစ်ဝန်းကျင်ဖြစ်နေရတာပါအမှန်လဲအဘရဲ့အသက်ဟာ85နှစ်ကိုကျော်နေသူတဦးလေဘာတွန်းစော်တီထောင်ထဲကိုရောက်နေတာဟာတော်ယုံလူမစော်ကားဝန်းနဲ့ပုံမှန်နဲ့ရောက်လာတယ်။တချို့အကျဉ်းသားတွေဆိုရင်သူ့ပုံမှန်သူ့ချမှတ်ခံရတဲ့နှစ်ကိုကြားရတာနဲ့ငကြောစိန်သွားကြတယ်။နားကကြားပြီးကြောထဲစိန်သွားသူရှိသလိုနားကကြားပြီးငကြောကတဆင့်ခန္ဓာကိုယ်ရှိအကြောတွေစိန်သွားကြသူတွေလည်းရှိကြတယ်။ကျက်နှစ်ကောင်ဝင်ကိုခဲလို့ထောင်ကြသူအယံမူးပြီးဆဲခဲ့သူတွေဟာလူသက်မှုနဲ့ထောင်ဆယ်နှစ်ကြာခံနေရတဲ့ဘာတွန်းစော်ကိုတန်တော်ကြည်ကြရအချင်းချင်းလက်တို့ပြီးမိဆက်ပြောကြရတဲ့ပုဂ္ဂိုလ်ကြီးပေါ့အဖိုးကြီးတော့ဘလို့နေတယ်မသိဘူးငါသာအဖိုးကြီးလိုထောင်ဆယ်နှစ်ကြာခံရရင်ဒီရက်သေးတင်စိတ်ညစ်ပြီးသိမှာပဲသူ့ရွယ်နေဆိုရင်အပြင်ကို6000နဲ့မှပြန်ထွက်နိုင်ပါမလားရင်ကောင်းတန်နဲ့အာကောင်ချက်အော်ဟစ်တင်ပို့ပြီးရင်ဘာထုံးစော်ရဲ့ရင်အောင်ဟာဖားဖို့တဖို့ဖြစ်နေခဲ့ရပေမဲ့သူကတော့ဒီထောင်မှာသူ့အတွက်အသင့်တော်ဆုံးအလုပ်ဟာအခုလုပ်နေရတဲ့ဟော်တီထောင်အုပ်ယူကြီးကိုစောင့်ရတဲ့အလုပ်ပဲလို့ထင်မိတယ်အမြင့်ဆက်ရှိပေးသူနှစ်ပီအရှိပေ80ရှိတဲ့အုပ်ယူကြီးကိုအကျဉ်းသားတွေအချုပ်သားတွေကြော်မထွက်ရအောင်ထောင်ပွင့်ချိန်မှာဘာထွန်းစော်ကကြီးကြပ်ရတယ်။သူ့ဆောင်တဲ့အုပ်ယူနာကိုဘယ်အကျဉ်းသားမှကန့်ခွင့်မရှိဘူး။ထောင်အုပ်ယူကြီးအနေလားအုပ်ယူအချိန်မှာမြေကြီးတွေတူးဆွာထားလေသလား။အခြားမတင်ကားစရာဘာများတွေ့လိမ့်မလဲ။သူကြီးရှုဆောင်ရှောက်ရတယ်။အုံနံရံသူကြီးရဲ့အပေါ်မှာတခဲပေါ်တခဲဆင့်တင်ထားတဲ့ထုံးဖြူတုပ်အုပ်ဖြူခဲတွေရောပြုတ်ကြသလား။ဘာထွန်းစော်ကြီးရတယ်။တခုခုထိုးကြရင်တော့တောင်မရှိသူကိုချက်ချင်းတင်ပို့ပြီးတော့အမှန်တော့ဘာထွန်းစော်ခမသူ့ကိုဖန်စီပိတ်လောင်ထားတဲ့အုပ်ယိုးကြီးကိုကာကွယ်စောင့်ရှောက်နေရတာပဲဖြစ်တယ်ဘာထွန်းစော်ရဲ့အသက်ဟာ85နှစ်ပြည့်ခဲ့ရင်သူ့စကား10ခုမှ9ခုလောက်ပါတတ်တဲ့မဆယ်မီရဲ့အသက်ဟာ82နှစ်ရှိပြီလေသူတို့နှစ်ယောက်30ကျော်လို့40ချဲမှအပြိုကြီးလူပြိုကြီးလက်ထက်ကြတဲ့ကြီးလင်ကြီးမရတွေပါရတနာရွှေချိုက်နမတ်ကာရတွေတင်ခဲ့ပူးပေမဲ့ဇယတဏ္ဍကတာဗုဒ္ဓတွေတဲကအများစုကအကြောင်းကိုပြန်ကုန်ကြပြီတရဏဂုံတီးတာသီလာယူတာလောက်ပဲအနိုင်နိုင်မှတ်ပြီးတော့သည်နှစ်ကို66စီးဆိုတဲ့သူ့ထောင်ဝင်နံပါတ်ကိုတော့ဒုံးနဲ့သက်စေးရိုက်မတင်ရပေမဲ့၄၅ချက်နဲ့တင်ထားလို့မမေ့တာကိုထွန်းစော်နဲ့မဆယ်မီတို့တော်တော်ကြီးမှအိမ်တော်ကြလေတော့သမီးမပုံကိုခက်ခက်ခဲခဲမွေးယူခဲ့ရတယ်မရေအသက်နဲ့သမီးအသက်လဲရတော့မလို့ကန့်ကောက်လို့သာပေါ့ထရေအမှုပြေပြီးရင်ထမ်းမိကိုမောကြည့်တဲ့အထဲမှာမဆယ်မီမပါဘူးနောက်ထပ်သားသမီးယူရာမွေရမှာကိုကြောက်သွားပြီနောက်ထပ်သားသမီးမရပါစေနဲ့လို့ကိုထွန်းစော်ကြားအောင်မနဲ့အိယာထညာအိယာဝင်ဖះမှာဆူတောင်းတယ်ကိုထွန်းစော်ကမဆယ်မီကိုချက်တယ်တိတ်ချက်တယ်တနာတာလည်းပါပါတယ်ဒါကြောင့်သူဒုက္ခနဲ့သူနေတယ်သမီးမပုံပေါ်ပဲသူတို့အချက်တွေပုံဝေါ်ချက်လိုက်ကြတော့တယ်သူတို့နှစ်ယောက်ကအတန်းကြောင်းမနေဘူးပဲမဲ့မပုံကိုကြောင်းထားတယ်မပုံကလည်းစားတော့တယ်ကြိုးစားတယ်မပုံဟာကန်တာရမှာတော့ရှာရှာပါပါလေးတန်းထီကြောင်းနေဘူးတဲ့မိန်းကလေးတယောက်ပေါ့အမေတူစပင်းအောင်ကောင်းကောင်းအဖေတူမျက်ခုံးကောင်းကောင်းအမေစီကမျက်လုံးအိမ်ကြီးကြီးအဖေစီကနှာထန်စင်စင်နှာခမ်းပြပြတွေစုရထားလေတော့မပုံဟာကန်တာယာမကပဝန်းကျင်ရွာတွေကကာလာသားသမီးတွေငေးကြရတဲ့ကုန်းထောင်ကိုင်းတယောက်ပေါ့ကန်တာယာမှာယာရှိဟေကပိုင်ကြတဲ့ဘာထွန်းစော်တို့ရဲ့တဦးတီတော်သမီးမပုံဟာတပတ်ဆွဲကလေဟေက20ကျော်ပိုင်နဲ့ဦးနောက်တို့ရဲ့တော်ဒီတော်သားကြွေအောင်နဲ့အကြောင်းပါတယ်သူတို့လည်းဘာထွန်းစော်တို့လောက်သာအသက်မကြီးတာ
အသက်အတော်ရမှအိမ်တော်ကြတယ်။ကန္တာယာသူကိုတပတ်ဆွဲရွာထဲလိုက်ရတယ်။ပုံမှန်သူတို့အိမ်တက်တက်ခွဲနေကြတယ်။ကျွေအောင်ကတပတ်ဆွဲကမိဘရဲ့လဲတွေကိုပဲဦးစီးတော်မှာလို့လို့ကန္တာယာကရောက်ကမရဲ့ယာတွေကိုပဲရိတ်တော့နှုတ်တော့မလို့လို့နဲ့နှစ်ရွာတစ်ရွာကုကြီးတန်းကြီးနဲ့လက်ကျောကလွဲအကုန်တင်းနေဆိုတဲ့မင်းသားပူဆိုးတာကရွာနှစ်ရွာကူးတဲ့အခါဖိုးတာအိုဖိုးတာဘိုးတို့ရဲ့တတော်ကိုဖျက်ဖျက်သွားရလေတော့ကန်တဘာကမလုံဘူးအဲ့ဒီလိုကန်တဘာမလုံရကနောက်တော့ကျွေအောင်မလုံတာကန်တဘာတည်းမကတော့ဘူးဒီကောင်ထရေမူအယက်မူလာရင်မကောင်းဘူးသွေးဆိုးတယ်အပေါင်းအသင်းပေါ်တောက်ဖို့စားဘက်အပေါ်ကိုစိန်ခေါ်တယ်ရီးတယ်ရန်ဆောင်တယ်ဆိုရင်တော့ဘာရီးလဲခေါင်းခွဲထိပ်ပြဲယုံတော့ရှိမှာပေါ့ကျွေအောင်သွေးဆိုးတာတတိကိုအရင်ခံတဲ့သွေးဆိုးနည်းမျိုးမဟုတ်ဘူးလေးတန်းအထီအောင်စားမတင်ဘူးတော့လေးတန်းအထီစတင်ခဲ့ဘူးတဲ့မပုံကိုမနာလိုဖြစ်တာလို့အများကထင်ကြတာပါပဲ။မူလာရင်မပုံကိုလာရီခနဲ့ပြီးနှိမ့်ဆက်တော့တာပါပဲ။ကလေးမလေးခမရမျက်ရည်နဲ့မျက်နှာလက်ပါလာရင်မျက်နှာမှာအညိုမဲဆွဲလို့လက်မောင်းမှာခြေတလုံးမှာသွေးကြေတွေဥလို့မိဘတွေစိတ်ဆင်းရဲနေမှာဆိုလို့မပုံကကြိတ်မိခံနေတယ်။ကြက်ပူထုတ်ထိုးရင်လင်ကန်ဆိုးလေခြင်းလို့ကန်ကူပဲပုံချနေတယ်။မူတဲ့အချိန်စိတ်လာသလိုနှိမ့်ဆက်နီးအနိုင်ကျင်းနီးကလည်းစုံလာတယ်။ကြတော့လင်းစိုးတံကိုမခံနိုင်တော့ပဲကန်တရာကိုပြန်ပြေးခဲ့ရတော့တယ်အဖေနဲ့အမေကိုငိုယိုတိုင်ရှာတယ်ကြီးလင်ကြီးမရတွေပဲသူတို့ကတခါတလေဖြစ်လေရှိတဲ့ရှာနဲ့သွားကိစ္စလိုပဲအောင်းမိကြတယ်တဝူတီတော်သမီးမို့အေးပြားပါတာလို့တွေးမိကြတယ်သမီးကြီးနဲ့အောင်ချော်မော်ပြောကြရတော့တာပေါ့အဖေအမေမျက်နှာမြင်လိုက်ကလေးကရင်ထဲကဝေဒနာတဝက်တက်တာသွားတယ်ဒါပေမဲ့ကျွေအောင်ရဲ့မူးယူနေတဲ့မျက်နှာကြီးကိုပြန်မြင်အောင်မိပြီးသူခင်မှုကိုမယုံရဲပြန်ပါဘူးမပုံကန်တာရရောက်လို့၃ရက်ကြာမှငမူးကပြီးပြီးငကောင်းလုပ်ပြီးမပုံကိုပြန်လာခေါ်တယ်ဘာထွန်းစော်ဒေါ်စိန်မီတို့ကိုလည်းရှ िख ိုးဥတင်ဝန်ချကြတော့ရင်နောင်မဖြစ်စေရပါဘူးဆိုတဲ့ကတိတွေအထက်ထပ်ပြီးနေတော့တယ်ဒီလိုနဲ့မပုံလေးခမမတရားတဲ့မျက်နှာလေးမှာမျက်ရည်လေးလဲလို့ကန်တာရကနေတပတ်ဆွဲကိုပြန်ပါသွားရရှာတယ်တလမကြဘူးငမူးပြန်မှုတယ်ဘလူးကောင်းကိုပြန်ဆွတ်တယ်သက်သမီးတဲကသရုပ်ဆောင်နှိမ့်ဆက်တာမျိုးမဟုတ်ပဲရက်သေးရွာတဲကတကယ်နှိမ့်ဆက်နီးနဲ့နှိမ့်ဆက်တယ်သူ့ကိုယ်သူအေးထူလာပြီးတဲ့နဲ့မပုံလဲကန်တာရာကိုပြန်ပြေးတယ်ပြန်ပြေးတာမှသူ့ပိုင်အဝိထဲအသုံးဆောင်တွေယူပြီးအပီးဆင်းလာတဲ့သဘောမြင်မြင်သမျှမပုံကိုကိုချင်းစာကြတနာကြတဲ့မျက်လုံးတွေနဲ့ကြည့်နေကြတယ်ဒီအကြည့်တွေကပဲမပုံလို့ရက်ကိုကူညီထောက်ခံနေသေးအောင်ဒီတချီမှာတော့မပုံမျက်ကွင်းတစ်ဖက်ညိုလာတာပြပြတဲ့နှကန်လေးဖူးရောင်တာတွေမြင်ရတော့ပါတော့သောဒေါသတွေအလေးလေးတက်လာတယ်။ဒေါ်စိန်မိရင်နဲ့ဆိုသွားတယ်။ကိုကိုကိုနှစ်သိမ့်လူကြီးစိတ်မွေးပင်မဲ့တတော်နဲ့မပြေဘူး။ဘာတို့တော်တို့ရာကိုမစင်ခိုင်ဘူး။သမီးကိုချော့ရင်သူတို့ကိုယ်တိုင်လည်းဘာလို့ရမှန်းမသိဘူး။တပတ်ဆွဲကခမီးခပတ်တွေကိုပဲလိုက်ပြီးတန်ရလိမ့်မလား။ကျွဲအောင်ငမူးကလည်းပါတယ်။ဒီတခါ၃ရက်ထိရာအောင်မနေဘူး။၂ရက်ထဲနဲ့လိုက်လာတယ်။ဘာတော့သောတပတ်ဆွဲထိလိုက်လာစရာမလိုတော့ဘူးပေါ့။သူမိဘတွေပါစစ်ကူခေါ်လာတယ်။ကျွေအောင်ကမင်းသားရှုံးနေအောင်ငိုတယ်၊ငိုပြတယ်။ရှင့်နေရှုံးအောင်ပြောတယ်။စပားပွဲစား၊နှက်ပွဲစားတယောက်လိုဂတိတွေပေးတယ်။အရင်တခါပေးတဲ့ဂတိတွေနဲ့တောင်မတူ။ကျိန်တွယ်ပြောသွားတာတွေလည်း။ကျိန်တွယ်ပြောသွားတာလည်းအမျိုးမျိုးပဲ။မိဘတွေပါကူညီပြီးတခွန်းတခွန်းဝင်ပြောတော့ဘာတို့ခမညာလူကြီးစိတ်မွေးကြရပြန်တာပေါ့။သမီးမပုံကရှင်ရင်မလိုက်တော့ပါဘူးလုပ်နေတဲ့အတွက်ဘာတို့မနေချော့မော့ထဲလွတ်လိုက်ရတယ်။ဒီတခါတော့ဘာထုံးစော်ကလူကြီးစိတ်မွေးတယ်ဆိုတဲ့ကြားကစကားတခုံးထွက်သွားလိုက်သေးတယ်။နောက်တစ်ခါတော့ထပ်မဖြစ်စီနဲ့နော်။ဘာကနောက်တစ်ခါဆိုရင်ခွင့်မလွတ်တော့ဘူး။လို့မချီပြုံးပြုံးပြီးပြောလိုက်တယ်။ဘာထွန်းစော်မချီပြုံးပြုံးပြီးပြောတာကိုကျွေအောင်ကပြုံးကြည့်ပြီးပြောနေတယ်လို့ထင်နေတယ်။ဒေါ်စိန်မီကခြောက်လုံးလှန့်လုံးလို့အောင်းမိမိတယ်။ဘာရဲ့အမှားစကားကိုငမူးရဲ့နားတစ်ဖက်ကဝင်တစ်ဖက်ကထွက်ပြီးအိမ်တစမိတ်အောက်မှာပဲကြာနေရခဲ့တယ်။ဝဲတောက်တာပြော့တယ်ထင်လို့ကိုယ်တိုင်ချက်တောက်တယ်။မူမြဲနှိမ့်ဆက်မြဲစိုးမြဲပဲဦးနောက်တို့လည်းမရကမပုံကိုအသာလက်တို့ပြီးတမီစိတ်ဒုက္ခလူဒုက္ခခံမနေနဲ့ကြွားချင်းရင်ကြွားလိုက်လို့ပြောကြရတဲ့အထိဖြစ်လာတယ်မပုံပြန်သွားတဲ့နေ့ကစပြီးဘာထုံးစော်ကတော့တနေ့တမီပြန်လာအောင်မှာပဲလို့တထင်းထင်းဖြစ်နေတယ်ဒေါ်စိန်မီစိတ်မကောင်းဖြစ်မှာဆိုလို့သာအဘကဖွင့်မပြောတာဒေါ်စိန်မီကတော့ဒီတခါမပုံပြန်လာခဲ့ရင်ပြန်မထည့်လိုက်ပါနဲ့တော့ကိုထုံးစော်ရဲ့သူ့ကံနဲ့သူရှိပါစီတော့ပြောမယ်လို့စိတ်ပိုင်းပြတ်ထားပြီးသားနေစင်းနဲ့အမြနေထွက်ကနေနေဝင်သမီးပြန်လာလိမ့်လို့နဲ့သူတို့မျောနေကြပေမဲ့ပြန်မလာပါတရက်ပြန်မလာသေးတော့တရက်စိတ်အေးရပြီးဖိုးအိုဖွားအိုခမညာနောက်တရက်ကျတော့
Mulinga mucho yendamama ne miyosha ya bian yo. Diya bai ma, duro piya diya lo bubi lo mi jare, nida bura le para po. Tamato se gao nalonga wimbi, atao sa ne ma genao ma, jese ma tau do vu te ma ye lu, se te ta ya ta ta jang adwi wunche ma, nya ji minji, in li ga gu pieta la. Nya ji minji, in li ga gu pieta la ta ne du, taka ta dong dong tu ta cha ya re. Mu tan suan ni de ma pong atan li ma cha ya gen gade ga, Chetan jayou miya ne paru ka di bita. Ein ni na jen rui rang lan nu jaya re phe. Patron so te yao, shata rui ma dota rui phe lu. Kanyo nyu ta yao ma tui ni yao nuan toa re. Rose mi piya shiko mieta po ni ra, pe yao toa mamma ti. Jin dong bando ne, nina li zi yo lao jano re. Aba, aba, aba ye ke pao, tu nao ka lai la re. Tama ka nao ka ni, jua lan api xiao yin lai la re. သမီးလေးကိုအနိုင်ထက်ပြုလို့နဲ့တမတ်ကိုဘာထုံးစော်တရားရှက်စိတ်ဒေါသစိတ်တီးခံစိတ်တွေပေါင်းမိသွားပြီးဆုံးမရတယ်ဆုံးမတာကလည်းနဲ့မဟုတ်ဘူးလုံးနဲ့လည်းမဟုတ်ဘူးသမီးကိုချက်လို့နဲ့မဟုတ်လားကိုဆန်ငါချက်တာတမနဲ့ဆုံးမလိုက်တာတစ်ချက်တည်းနေရာတွေပွဲချင်းပြီးသွားတယ်မပုံမှုကြုတ်ပြီးနောက်ဒီကောက်ဆိုးတယ်မခံရတော့ဘူးဘာထုံးစော်ဟာသွေးကြောင်သူမဟုတ်ဘူးတရေဖို့နေသူမဟုတ်ဘူးရှ
ta yang lưu gu chi bi. Bi bi nhà ta chi lưu đe biểu khai nhà đề bà trông sổ hà. Ô yếu sang lưu gu, bà đề tiêu lưu đe khá lưu đề. Quý chị đang chỉ về lưu đe khá lưu đề. Rồi xe mi gà thao hình xa là đuôi đề. Xin lý nè, xa tao tự chụp bà là mẹ. Tâm mi mà bông lên đi cao nè. Đi nè bê lì lè, đồ đàn gia lại đế xù bì bèn tòa yên. Ê đi dạ bài, tu ở lâu mà át đại tiêu về. Rồi xe mi gà lè bò mà là, xe lì gà lè gồm. Sáng xe gà lè mà xì bú xù yên đó. Bà gà vui gồm chì gồm về. Ô dù gù đã cha trên nà mà gần hài áo chì gà tà lù. Ô dù chì gà sau bè lãng gà lì mà, âm mai tà rai mà xì à áo. Nhét biển bao mì nùy mà bò áo. Bà trốn rổ gà tàn xe à đế. Âm mai tùy lè vụ, bà gà, tu lè phê qua chì bà nè đà biên xin nè lè đế. Nhét tùy gù rò, lãn nè xoay nông lại đảo bà về. Phở phiền này đó, tôi thấy chạy đề xe lây đặt đồ và ra mà đặt hạ đấy. Bà hãy xây thêm mà, thì sao bà lãn lý hạ, em nhớ đang tăng sinh này vô lưu để lưu thêm mi đề. Bà lưu lấy số đó, thằng bố hạ bỏ ra mà này đề, thằng mày gì anh ăn đến làm gì ấy. Anh đi xong phía đề tôi lãn lý của mình lấy mẹ trên xa này đã gồ. Thế kể đó, thằng mày gì gà lấy, cháu cháu kỳ lạ nạ trên thà rủy đầy yào xây cụ tạ khả này đề xây hộng sao nè. Trắp hạ ca xin yẹ, chén tù. Trắp hạ ca xin yẹ, chén tù khoan yá xe yá xì đề mấy mà thằng nè. Bà cháu cháu mẹ chị xây dựng sáng gồ bê chí lấy mà lê. Bà trốn rồi yên lãng lý số bố vui đá bộ. Thế kê rõ, đi cháu bà lãng lý hạ, ưu dụ chí cả nỉ lô mà mẹ à bù. Nhưng kê à yên đào mà, hô vẹt xóm phía lào bê mẹ à mà bà. Bà trốn rồi nè cô chú gà, yên gà tì hóng chơi hóng đếm hậu trà bà bù. Thảo nguyên giá thật khát lý mà lá đề cô chú gà. Thảo nguyên giá chẳng phải nhà khá mà lá đề đề bà trốn rồi gồ. Xin lấy lý nghiêu tí cho lý là sáng bì à gà, khi mẹ tỏa trà rà bộ. Tu là sáng nằm yêu dà lông gà lê. Ba chạy chi về đi. Bà hoa đủ chén ba chú mà mèo cô bị để lát sáng mà hộp về. Cô thẻ ta chi lộ. Cô chú gà lấy xe lì mà tao đà lộ. Ở trên trên sàn nà thao thả lộ bị đá đệ. Bây giờ đó. Cho nó ở ba yê mà hộp mà khán xe gù công chú đá lộ bèo bị đá đệ. Đã nề ta lên mà hộp. Xuy mà đò mưu mà đò về. Xe lì tuyến nghiêu tí cho rì bị đẹp nhé. Tu gù công chú ở tim hai bưu đẹp lũ sổ rò. Bà thông gió chơi chi nè nè lạc khăn ra bộ. Xe lì gù mẹ mẹ xa xa chạy luôn nè bà thông gió khám nhá. Anh gà bà là đẹp bà số lì rùi, xe anh chỉ lì rùi, thằng gà lô tỏa tù rì bì ghê đẹp, bà lấy bù nè khuất đi bà, xe lì nè lê tao nè bì bì. Càng tài à mà lê xe lì gù ở chai tao khe về mẹ, thì hết thế mà rò, tu hết rồi đi xe lì rùi gù bò lô nì à lì rò, cho mà thay lấy gì bù rò rà bò. Thì hết mà rò bà trông sò cầm nhà, xe lì bìa nì lù xe lì tao chè nè chen chè nàng gù, chí chè khăn xa nì à xà đế. Lê tao xì à lê bà bì xì mà mì xì rò vù, à tao bông giang à lê, nà bà xà chú lê bì bì. Thảo nguyên giá gà xe lì bà là yên, bên xe yà mẹ xe lì chùi gà lê ẩm nhá gì. Xe ní để đó xe mì gù, ẩm nhá gì mèo ní để chèn lì. Thảo nguyên giá nào xong khâu lá rông gà, bên đầu bì yên lá gà mẹ lù ở tì chà bèo toa gà đà gù, bèo mì yào chá yào mì đế. Đến đây là lì nô nè, mà bò lá đê khá, ní mà cao yên lá, bè mà hô tì bà tì yà yà lá, đù đù mà rì mẹ, anh mà lá bì, mì gù gà yà ní chà tà lá. Tà mì mà bông khẩm nhá, bè lù mẹ ní chà bà lê. Khamì khamà tùy nè xa xa xì lì yò tà la. Qua chì bà nè đà bè xì gù gàn bì, xào bà lăng gà lì gù, xây mà bà đà bà nè lè xên yè, tùy bù xì à rì mì gù cho xào bù nè mì đè. Thì lù tùy bù mì lì, gà tùy ngà bù chè lì.
Tu ga rinja ku loo se bie bie a chen da pao ni ra po. Dwe bu ra ye nao sa dwe dho da ga li swa la re. Di dho da ga bhe ga ni palu yao la mai ma di de dho da bhe po. In nao ja ga de ga cha pui dwe mui la ra a mu pia dong ga le gong te da lao gong na po. Da bhe me cha wun sa ma la nai la ong do ma wen hai ma bu. Ni ni o. Di da ka la ye no bio gu bia la yong me. Da na song khao bhe nao gu ngam yin ha le la ma ji ne. Mimin hale maji jembu. Bene, thang de ma pyo lu la ni de tini la. Dekede. Patron zo se gune jing mao gaya de yadwi la ji ke li bi. Tu do da rui ha, xiao bai langa li bo ma, po na di na pao ni de mi za miyadwi bo cha yao bi, mi za miyadwi kamya, do se mi gu za ta sa sa suen nuk da ka niya sha re. Patron zo ma sen ye za ra ma ba bu luwe pyo ya li ma la. Ba ye ka me, thang wun sa la re, do se mi la ra ma ho bu. Mabong le maho bu. Kocho e nga kocho zani la ra. Aba kamya, kocho zani ga kocho gu la dwi ra. Mase mi la da lo ve huan ta re. Tu huan ta ra kocho huan ta ra ta ma yo ba. Tu myo lin da lo ba ve. Kocho ga sile to gu pye bi. Patama zong la be du ga. Patron so gu ve bo. Aba ga han long mani nai bu. Sile gu mi cha jen nhi bi. Aba di ya shai pa lai ge. Te le ya ta si de sile pa la. Di da jen tao ya re sile gu. Pa ma mi nai ang ba ve. ที่ยังกับไปบูเร่จอลอรีเน่สิเลยดูกูเลยแต่ที่ยาเลียบาเว่ตู่ทางเนี่ยอยากไปมาพี่อะไรไม่สวยได้มาหรอกกูช่วยกูรอแม่แม่เทียนเทียนจีจูเดมีเดบูดาวุนีฮะเจนตู่เจนดารีอพยพจีพยนิจาร์เรนีบาเว่พอดีทางมาบูดาวุนีส่วนอัตตาจุยเดฮู้ละทางมาตาสกันเน่บูดาวุนีกูอัตตาสายาเรนีโมอัตตาสานีลูกคอเร่เนี่ยนี่ไปมาอัตตาจุยไปเม่นี่เลยสากูรอข้ารายลูเป็นเหี้ยมหูเป ตาลบอเนี่ยงบีโฟจุยดาท้องใจไหมตาลบอสุราอินุเนี่ยยันเนี่ยอยู่หิงกูขอร่าเนี่ยนี่ไปมางาจอซาเจนซางาจอมาซาเจนเนี่ยดูกูเจ้าเบียวตัวลงสีจุยเดพัดท้องสอการอเจ้าหูซาเซียนปีเดกาเบบีงาจอซาเซียนปีเดกาปีเดเจ้าหูซายาลานิงเวลูงาจอซาเซียนปีรามิวมาฮบูตุกามยาตุยามเออตาปงซันเนี่ยเซลีเนี่ยจูบีเลต้าทานิลีรอเซลีจุยเซียนเดปอเซลีจุยเซียงางาจอสุยเอ อาบ้ากะงาจอซาเซียนไปยาชาระตะเกดังงาจอลาวิเจมาโรปาทรงโซตุซายาเมงงาจอกูมียงดามีลายาเรที่ดาวที่กวนมียาชาวาบูทาวจาเยดุยลาดุยจาลาโรทาวเวซาลายาดุยเจกงเนเทมากูชูรุเลปาเรที่เยดุยมาเมปีจองงยุติจอวิลุเปจอเปโลลีดะซีตะแชนเอามาเปลี่ยนแลนีดาโดจาบีกูชูเลทีนี่โรปาทรงโซรุนีดูตาลาวงงบีบงเนนะปาตวายาโรมาลีคารายอันเนดุยเดมา ทมิ้นสีย่าอ่างแต่สียาร้านนี้เดทมิบีอากูหลูตาละวอนเนลุยยาเมนิจามาทมิ้นปงสีเมียเมียยาวตัวตะลุเวตู้ปลาสติสลงเนโกเทบิไลเดทมิ้นปงสังกูสิบยันละยันเนจีบีดีทมิ้นดุยมะกงไหนเนจูดูทมิ้นปงเนทมิ้นจะชูยันเทเมะลงมาตู้ละกูจะส่งที่เอาเอลกาลาตาไลเดกูชูกาโมจิไลโดยังคงมีผิวผิวทูดูเอามาเนลงดุยมีนิบีจะชูไปชูดุยปออ่างเปียวยีนิเดปาทรงสอบเพียนิเดปาทรงสอบกาเปียวยีเย มีแต่แชร์สับยาไรเดตัวเปียวมาได้เบรีปาตโลมีแต่สการอขมย้ายทำไมด้วยปงเนี่ยเปียไม่ชอบบ้านเนี่ยเจ้ากูไปบ้าเจ้าอยู่บ้านแม่สูเรที่เบรีกูชูมารอน้ำมาเลยไหนเนี่ยปงสารบงเนี่ยด้วยนี่อาวีปาเปซีปาเปซี่มาไม่ชีเดปาปาเปซี่ลุ่มยาที่ทำไมด้วยถ้ารู้ใจอะไรเลยทำไมเนี่ยเสลี่เลยเต้าไม่ดูเลยพอดีเสียงสาวมาชีเดรู้เลยมาจ้าบัวตัวตัวจ่อพี่ไม่ชีเดไปให้ดีตัวพี่นี่เดรี กูโชก้าทำไมกูไม่ชอบเราเว้ยจะไปเช่าลาโร่ซื้อยองสาวเจ้ากุยลีมาตู้กูมีอย่างที่ร้านเจเจในไล่ลาเร่ปาทรงสอเย่แต่ตู้ปงจะประกันเดทำไมดุยมีอะไรไปไล่เดอาบ้ากูช่วยยามีนาโกตีจ่าแกแค่มีดูสุรอตาลบอเฮเน่ทำไมสายมาซื้อเปลี่ยนแล้วเปลี่ยนพี่นี่แม่อาบ้ายิ้มมีเดปาทรงสอก้ากูช่วยกูตู้ดาวมึงจ่าเร่อโยชิกะก็แค่แต่โอโยลีชิยาโกตาลักกูบีขอตัวเร่เชื่อไปโอโยเน่ดาวไปโอโยส่งยาดาวมา ในยาวตาสร้างจังลีรีไทม์บีนี่เลยสาวกูซาจาเมลูปาทรงสอกาปงจำประกันยาโกกันทับีในลงนั่งลงไม่กาเงี้ยงลีแค่ด่านในไหลดีเดกูชูการอันนั้นน้อนันนาคาบาโกอายุปิวดารีบารีมาลูกบาบูบาลงนี่บงโกทำไมจะลงกันบีตีแขนสาวในไหลเดไปดูมากแกคุยไม่ชีเดโอโยเชโกแต่ช้าเจนาเดียโกคอลาราลงจีรีเดพี่โกจูหลงไหลเดสุราปาทรงสอตีเดเดียเชยมาทางวายทางมูอจีเตเดียวยาววันละแกเย่
阿忠嫂个都找我家呀，我有钱过，我出国考拉拉，叫你先别考拉给拉哩。大妹妹，阿忠嫂嘛，唐砖撇单给的最终率下都低你嘞。比如你嘛，唐阿那边阿鸡腿肉阿对吧？谁用上过哪里么西家话不？都做普及的古白大理西家话嘞。阿忠嫂个说，他们个免疫协议啥时候打呗？越讲六月的呀，他们讲很讲过，明明是三年的路呗。帮他们捋下。住的酒店的朋友阿妈，这边帮队撇大公要的啦。咱老婆喜一家嘞，啥肉啥个，我刚喜有的撇公的天马爷。阿爸个来多的啦，过去那个看哩哩呗。阿忠说个，过去过那么来台年纪呢，不老不老啥人见你了。过去个嘞，阿爸个变见面了不？他们老开心几个，不是天天累来呗？阿爸生不起老婆天马爷。过去啥哩，帮爱你了嘞。阿爸呀，哎哟。爸个大老婆奶奶，他们凭哪位喏？爸总说他不包来的，都说那嘛百度嘛没喜欢的妹妹。阿爸个别比谁那回家过的车子来的嘞？我读过看龙路发表表妹，今年阿妈苦路他们拉啥人？他们只应该我叫那里没阿屋啦。爸骗你，他们没啥个没势力大妹比，我叫那里都挖出来的。哎，你叫那里看比他们面给的那对了面拉比，老天那也懂也多。你娘那里对啥大亚比他们没有嘛？过去看呀，他们是龙岗比，长得矮矮米的。阿忠说个过去个，天山大妈个，公家把别来的，别人嘛叫你先别别啦。不到米么个事，那趟东姑呢，阿妈姑呢？阿姑把别别给大家咯，是阿尼布里一大茬的，不是阿家大他妈说的，他会住住里边别把人先，都这阿家大啥被骂过。把新的设备买撇了 ，Audio Box 频道里过来 ，Like 和 Subscribe 留下给我，妈咪帮你喏。Audio Box 里的那套音，我阿妈的比较比，大家的听力蛮像小娃子些。